also clear double egli kunyo hoko ga taninya e bagle kwat ko da tagamun bino ete da not de mi ba ya da ya te da lag te lo ya play out khele lo tagamun di to le ba mi do klo ti we ka ni ke si be ko lo ye do le ba klo ti kle kunyo klo le tra de ni ya ko da we kha phar le kunyo klo ni ki ဒီငှားစာချုပ်လုပ်ငန်းသဘောတူစာချုပ်တွေကိုဓာတ်ပုံရိုက်ထားတဲ့စာချုပ်မူရင်းတွေမိထုတွေနဲ့ဆက်အထောက်အထားစာရွက်စာတမ်းတွေကို ARD ကရရှိထားပါတယ်။မူလ၏အလင်းကုမ္ပဏီနဲ့ Trans Asia International Holding Group Thailand ကုမ္ပဏီကြားကကနဦးလုပ်ွက်အတွက်မြေငှားရတဲ့သဘောတူညီမှုကို2020 February 18ရက်မှာလှုပ်ဆောင်ခဲ့တာပါ။မူလ၏အလင်းကုမ္ပဏီကို KNU အဖွဲ့အစည်းပိုင်းလို့ဖော်ပြထားပြီးTrans Asia International Holding Group Thailand ကတော့ဝါညာ Holding Group ရဲ့လက်အောက်ခံဖြစ်ပါတယ်။ဒီစာချုပ်မှာညီငှားသူအဖြစ်မူလ၏အလင်းဘက်ကစောဝင်းကျော်နဲ့စောကျော်သူတို့ကလက်မှတ်ထိုးထားပြီး Trans Asia International Holding Group ဘက်ကနိုင်ချာမူစွမ်းဆိုသူလက်မှတ်ထိုးထားပါတယ်။အတိတ်သက်သေတွေအဖြစ်မူလ၏အလင်းဘက်ကလက်ရှိ KNU ဥက္ကဋ္ဌပတိုစောကွယ်ထူးဝင်းနဲ့အရင် KNU ကာကွယ်ရေးဌာနတာဝန်ခံဗိုလ်မှူးကြီးစောရောဂျာခင်တို့လက်မှတ်ထိုးပါတယ်။ငှားရမ်းတဲ့မြေကစုစုပေါင်းဧက100ဖြစ်ပြီးနှစ်30သဘောတူထားတာပါ။တဧကကိုတစ်နှစ်ဘတ်3500နဲ့ဧက100အတွက်ဘတ်3သန်းခွဲဖြစ်ပါတယ်။ဒါအပြင်ဧက30အတွက်လုံခြုံရေးစောင့်ရှောက်ခတစ်လကိုဘတ်9သိန်းနဲ့စီမံကိန်းဧရိယာကျယ်လိုက်ရင်လုံခြုံရေးစိတ်တိုးမြင့်ပေးမယ်လို့ကတိပြုထားကြပါတယ်။လုံခြုံရေးကို KNU ဘက်ကပေးရမှာပါ2021အောက်တိုဘာ12ရက်မှာမူလ၏အလင်းကုမ္ပဏီနဲ့လုံလင်းဆောက်လုပ်ရေးကုမ္ပဏီတို့အကြားမြေ25ဧကအတွက်လုပ်ငန်းသဘောတူစာချုပ်ထပ်ချုပ်ခဲ့ကြပါတယ်။တဧကကိုတစ်လဘတ်3သိန်းနဲ့တစ်နှစ်ဘတ်25သိန်းနှုန်းလုံခြုံရေးစောင့်ရှောက်ခအဖြစ်တစ်လဘတ်5သိန်းလစဉ်ပေးသွင်းဖို့သဘောတူထားပါတယ်။လုံလင်းကုမ္ပဏီအနေနဲ့မူလ၏အလင်းကုမ္ပဏီစီကိုပထမနှစ်အတွက်လုပ်ငန်းလည်ပတ်မှုအမြတ်ငွေ15%လာတိုင်းပေးရမှာဖြစ်ပြီးအဲ့ဒီရာခိုင်နှုန်းဟာပထမနှစ်အတွက်ပဲဖြစ်ပါတယ်။ဒုတိယနှစ်ကစပြီးပေးသွင်းဖို့ရာခိုင်နှုန်းကိုနှစ်ဖက်ပြန်လည်ညှိနှိုင်းမယ်လို့သတ်မှတ်ထားပါတယ်။ဒီမြေတွေကိုလုံလင်းကုမ္ပဏီကတခြားမိဖက်ကုမ္ပဏီတွေကိုလုပ်ငန်းလွှဲပြောင်းလုပ်ကိုင်မယ်ဆိုလို့ရှိရင်သဘောတူပေးဖို့ပါရှိပြီးလုံခြုံရေးခအတာနဲ့လစာထုတ်ပေးတာကိုမူလ၏အလင်းကုမ္ပဏီကတာဝန်ယူရမှာဖြစ်ပါတယ်။ဒီငှား imani tikani la na imani dola ako tu dwa sa wa ba khale tabi tabele khini yu hiwe ni thit dwa ni tni ya ni si choten khu ku kwe no ani eka khucha lo na odia eka chi di no ba sa le khina wen changa lo ar ho ku ri ako da bwe si dwa sa wa bla tabi lo no le se kwa se ya usu kli mane o ke nyo bo စာချုပ်